UATB သတင်းလိုအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။ဒီကနေ့အမေရိကန်သောအင်္ဂလိပ်စာအစီအစဉ်မှာတော့မကောင်းဆိုးဝါလို့အဓိပ္ပာယ်ရတဲ့ Devil ကိုအခြေခံတဲ့ EDM သုံးလုံးတွေကိုဒေါ်လာလတ်တန်းက George Crow နဲ့အတူတင်ပြထားပါတယ်ရှင်။မင်္ဂလာပါ American သုံးခုနှစ်စာစီစဉ်ကနေကြိုဆိုပါတယ်ကျမလလတာမမင်္ဂလာပါ Welcome to English American Style I'm George Grow ဒီတစ်ပတ် American သုံးခုနှစ်စာစီစဉ်မှာမကောင်းဆိုးဝါလို့တေးပြရတဲ့ Devil ကိုအခြေခံတဲ့ Idiom အသုံးတွေကိုတင်ပြပေးမှာဖြစ်ပါတယ်ပထမအဆုံးတင်ပြပေးမယ် Idiom အသုံးကတော့ Play Devil's Advocate ဖြစ်ပါတယ်စာလုံးပေါင်းက PLAY Play ကတမန်အဖြစ်ကစားတယ်လို့တေးပြရပေးမယ်ဒီနေရာမှာတော့အခန့်တစ်ခုကနေဝင်ပါတာသရုပ်ဆောင်တာကိုဆိုလိုတာဖြစ်ပါတယ် DEVIL apostrophe S devils ကမကောင်းဆိုးဝါးရဲ့ ADVOCATE advocate ကရှေ့နေလိုက်ပေးတာအကျိုးဆောင်ပေးတာဖြစ်ပါတယ်ဒါကြောင့် Spike ခွန်ရဲ့ဓာတ်ရိုက်ဒီဘက်ကတော့မကောင်းဆိုးဝါးအတွက်ရှေ့နေလိုက်ပေးတာမကောင်းဆိုးဝါးအတွက်အကျိုးဆောင်ပေးတာပေါ့ devils advocate က catholic ဘာသာကနေဆင်းသက်လာတယ်လို့ဆိုပါတယ်Catholic ဘာသာမှာ Saint သူတော်စင်ဖြစ်ချီးမြှင့်ထိုက်သူကိုပုပ်ယဟန်မင်းကြီးကတရားဝင်သူကောင်းမှုမြင်အဲ့ဒီသူတော်စင်လောင်းရဲ့အားနည်းချက်တွေကိုလေ့လာစီစစ်ရတဲ့ပုဂ္ဂိုလ်ကို Devil's Advocate ရဲ့လို့ရည်ညွှန်းခေါ်တာဖြစ်ပါတယ်။ Idiom ဆိုတဲ့သဘောဒီဘက်ကတော့နိစဉ်ဘဝမှာတစ်ခုခုနဲ့ပတ်သက်လို့ကိုကအမြင်တစ်ခုကိုသဘောတူလက်ခံထားပေမဲ့လည်းဆန့်ကျင်ဘက်ဖြစ်တဲ့ကန့်ကွက်ဝေဖန်သူတွေဘက်ကအမြင်ဘယ်လိုရှိမလဲဆိုတာကိုတင်ပြဆွေးနွေးတာကိုရည်ညွှန်းတာဖြစ်ပါတယ်။ဆန်ကြီးပဲအမြင်အများဝေဖန်ခံရတဲ့အမြင်မျိုးစသဖြင့်ဘက်ကနေရှေ့နေလိုက်ပြေးတာပေါ့ကျမတို့မြန်မာမှာတခုခုနဲ့ပတ်သက်လို့အတိုက်ခံနေရမှာဝင်ပြီးသွေးတို့စမ်းနေနေနဲ့မျိုးကိုဝင်ထောက်မိတာဝင်ပြီးဆွေးနေတာမျိုးတင်ပြပေးတာမျိုးအစံသဘောပြောချင်တာမျိုးဖြစ်ပါတယ်ဒီအသုံးနဲ့ပတ်သက်လို့ George Grow ပြတဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Most people say Myanmar is not ready for foreign investmentAlthough I agree with this in principle, let me be the devil's advocate and say the country is ready. ညီမနိုင်ငံနေနဲ့နိုင်ငံသားယင်းနှိမ့်နှံမှုအတွေ့အဆင်သင့်မဖြစ်သေးဘူးလို့အများကပြောကြတယ်။ကျွန်တော်ကတော့မူအဖြစ်ဒါကိုလက်ခံပါတယ်။ဒါပေမဲ့သွေးတို့စမ်းနေနေနဲ့စမ်းကျင်ဘက်ကနေပြီးအဆင်သင့်ဖြစ်တယ်လို့ပြောချင်တယ်ဗျာလို့ဒီပေးရပါတယ်။ George Grow ပြီးတဲ့ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။Most people say Myanmar is not ready for foreign investment. Although I agree with this in principle, let me be the devil's advocate and say the country is ready. ခုဆက်လက်တင်ပြပေးမယ် idiom အသုံးကတော့ talk of the devil. ဖြစ်ပါတယ်။စာလုံးပေါင်းက talk talk ပြောတာ of of ကရဲ့ the devil devil ကမကောင်းဆိုးဝါးဆိုတော့စကွိုက်ခွန်ရဲ့ဓာတ်ရိုက်ဒီဘက်ကတော့မကောင်းဆိုးဝါးအကြောင်းပြောဆိုတာပေါ့ဒီအသုံးမှာ talk အစား speak ကိုအစားထုတ်ပြီး speak of the devil လို့လည်းပြောလို့ရပါတယ်ဒီအသုံးဟာရှေ့အလေခေတ်ကဆင့်သက်လာပြီးမကောင်းဆိုးဝါးအကြောင်းပြောရင်တကယ်ပဲကိုယ့်အနာကိုပေါက်ချလာလိမ့်မယ်ဆိုတဲ့အယူသီးမှုကနေဆင့်သက်လာတယ်လို့ဆိုပါတယ် idiom ဆိုတဲ့သဘောပိုက်ဒီဘက်ကတော့လူတူအကြောင်းပြောဆိုနေတုန်းအဲ့ဒီလူကဘယ်ကနေမှမသိကိုယ့်ရှေ့ကိုပေါက်ချလာတာကိုဆိုလိုတာဖြစ်ပါတယ်ကျမတို့မြန်မာမှာပြောရင်းဆိုရင်းနဲ့ပေါက်ချလာလို့အသက်တော်ရှေ့ဦးမှာပဲလို့ပြောတယ်ဒီနေ့ဆင်တူတယ်လို့ဆိုရမှာပါဒီအသုံးနဲ့ပတ်သက်လို့ George Grow ပြတဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ I haven't seen John for ages talk of the devil here he comes ကျွန်တော် John နဲ့မတွေ့ရတာအတော်ကြာပြီပြောရင်းဆိုရင်းနဲ့ရုတ်တရက်သူပေါက်ချလာပြီလေလို့ဒီပဲရပါတယ် George Grow ပြတဲ့ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါI haven't seen John for ages. Talk of the devil. Here he comes. ခုနောက်ဆုံးတင်ပြပေးမယ် EDM အသုံးကတော့ Between the devil and the deep blue sea. ဖြစ်ပါတယ်။စာလုံးပေါင်းက BETWEEN between ကခြားမှာ THE the DEVIL the devil ကမကောင်းဆိုးဝါး AND ကနှစ်THE the DEEP the deep ကနေဆိုင်တာ BLUE blue ကအပြာရောင် SEA C ကပြင်းလဲဆိုတော့စကွိုက်ခွန်းရဲ့ဓာတ်ရိုက်ဒီဘက်ကတော့တစ်ဖက်မှာတော့မကောင်းဆိုးပါနောက်တစ်ဖက်မှာတော့နေဆိုင်တဲ့ပြင်းလဲပြရှိနေတာကိုဆိုလိုတာဖြစ်ပါတယ်ဒီအသုံးရဲ့ idiom အသေးပဲကတော့တစ်ဖက်ကကြည်လဲမစားသာနောက်တစ်ဖက်ကြတော့လဲမလွယ်ကျောဖြစ်နေတာကိုဆိုလိုပါတယ်အန်ဒီရဲ့နှစ်ရကြာကြောက်ရောက်နေတာမျိုးမှု
ကျမတို့မြန်မာမှာတော့ဘေးကျန်န်းချက်ပြိမိနေတာမျိုးလို့ဆိုရမှာပါ။ဘယ်ဘက်မှလည်းမလွယ်ပါလားဆိုတဲ့အခြေအနေမျိုးပေါ့။ဒီသုံးနှစ်ပတ်သက်လို့ George Cooper ရဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။ Print media in this country is caught between the devil and the deep blue sea. The costs of printing are very high, but if you raise the price, circulation can go down. အဲ့ဒီနိုင်ငံမှာပုံနှိပ်စာနယ်ဇင်းတွေနဲ့ဘေးကျန်းနှံ့ကြပါပဲ။ပုံနှိပ်ထုတ်ဝေခတွေကလည်းသိတ်ကိုဈေးကြီးတယ်။တစ်ဖက်မှာလည်းဈေးနှုန်းကိုမြင့်လိုက်မယ်ဆိုရင်ရောင်းရတဲ့ဆောင်ရွက်တွေကျသွားနိုင်တယ်လို့ဒီပဲရပါတယ်။ George Cooper ရဲ့ဥပမာကိုနောက်တစ်ခါလေ့လာကြည့်ကြရအောင်ပါ။Print media in this country is caught between the devil and the deep blue sea. The costs of printing are very high, but if you raise the price, circulation can go down. Cool. English American style. American tongue English sasi sema. Tim pia gere. Idiom atong wigaro. Play devil's advocate. Talk of the devil between the devil and the deep blue sea. Do phit ja ba de.English American Side American သုံးဦးလေးစာစီစဉ်ကို VOE မြန်မာပိုင်းရဲ့ Internet စာမျက်နှာပေါ်မှာသင်ခန်းစာအစားအဆုံးကိုစာသားနဲ့ဖော်ပြပေးထားပါတယ်။ဒီအစီအစဉ်ကို Radio ကနေလည်းဖမ်းယူနှားဆင်နိုင်ပါတယ်။ VOE မြန်မာပိုင်းရဲ့ website လိပ်စာကတော့ burmese.voanews.com ဖြစ်ပါတယ်ရှင်။ Thanks for watching. See you next time. English American Side English စာစီစဉ်ကိုကြည့်ရှုအားပေးတဲ့တွေ့တဲ့ထူးကျေးဇူးတင်ပါတယ်ရှင်။